image tree ပေါ့နော်ဒီအလူဆိုရမှာကျွန်တော် image tree ဟုတ်ရင်ဟိုမဟုတ်ရင် lit tree ပေါ့နော်ဒါဟိုနှစ်ခုတည်းတစ်ခုခုပဲအဲ့ဒီကဟာကိုလုပ်ပြီးလို့ရတယ်ဆိုလိုရင်ဒီအုပ်စရာတော့ဒီစာအုပ်ပုံပေါ့နော်ဒီစာအုပ်ပုံကို Photoshop မှာဖူရီဂျောမှာကိုကတကယ်လို့နှစ်ပေပတ်လေတော့ပေါ့အာဂျီဘီပဲနှစ်ပေပတ်လေဆို85ပဲထအောင်3ပေပတ်လေပဲထအောင်36ပဲ6เนาะโอเคဟောဒီလိုလေမှာကိုကဒီစာအုပ်ပုံလေးကိုတုံးညင်တယ်ဒါပေမဲ့သူရှိတဲ့ site ဒီဘလောက်ဖြစ်နိုင်လဲဆိုတော့ဒီတော့လေးပဲရှိနိုင်တယ်ဒါကိုကအကြီးချဲ့ပြီးတော့ဆဲချဲ့လိုက်တဲ့အချိန်ကျလို့ရှိရင်ဘာပဲပြောလဲဆိုတော့ဒီအနားသားတွေဒီဝါးပုံပေါ့နော်အခုလိုဝါးတော့ပေါ့အဲ့တော့ဒီလိုဟာမျိုးကပုံကြီးချဲ့လို့မရဘူးဒါမျိုးကြောင့်ကိုကဘလိုလောက်ရလဲဆိုတော့အဲ့ဒီပုံကိုခုနကဒီပုံလေးကိုအလူဆွေရလေးကိုသွားပြီးတော့ဆွဲထည့်လိုက်တယ်နော်ဒီကိုဆွဲထည့်လိုက်ထည့်ပြီးသွားရင်ဆိုတော့သူ့ image tree ဆိုရင် image tree ပေါ့နော် image tree CS3 ကြောက် lit tree CS6 လို့ CC လို့ကြောက် image tree ပေါ့ဒါလေးကိုတစ်ချက်ကောက်နေလိုက်တယ်ကောက်နေလိုက်တယ်ပြီးရင် expand လုပ်ပေးလိုက်တယ်နော်ပြီးရင် right click နေပြီးတော့ undo ဖြုတ်လိုက်တယ်သူ့ဘေးအသားတွေကိုဖြတ်ထုတ်လိုက်တယ်ဒါဆိုရင်ဒီကောင်ဒီပြီးမှ Photoshop တွေကိုပြန်ပြီးဆွဲထည့်လိုက်တယ်နော်ဆွဲထည့်တယ်ဆွဲထည့်ပြီးတော့ size ကိုအကြီးထားလိုက်တယ်။ဒါဆို quality လုံးဝမကျဘူးသူကြီး။လုံးဝဟိုဟာနော်ခုနကတော့နားသားလေးမတွန်းတော့ဘူး။ဆိုလိုရင်ကဟို vector ပြောင်းလိုက်တာပေါ့။ဒါပေမဲ့သူ့ရဲ့အားနည်းချက်ကဘာလဲဆိုတော့သူကြီးဟိုဟာ black white ပဲဖြစ်သွားမှာ။ black white ပဲရအောင်။ကျန်တာမရအောင်။ဟိုဆိုလိုရင်ကသူကသူ့ original အနေထားက sorry ဒီလိုဖြစ်နေတဲ့အနေထားနော်။သူ့ရဲ့ pixel တွေကဒီလိုဖြစ်နေတဲ့အနေထားအဲ့ဒါကို image trace လေးတစ်ချက် lit tree ပေါ့နော်ဒါကို image tree တခုနှိပ်လိုက်ပြီးဆိုတော့သူဒီအခုလိုမျိုး tree line ဖြစ်သွားတော့အများကြီးပေါ့လေ။ဒါဒီလိုနေရနေပြီးတော့လုံးဝ vector နီးဖြစ်သွားတာ။ဒါကြောင့်ခုနကလိုကတ်တုန်းပုံနေပါလေဒီလိုမျိုးမဟုတ်ဘူး။တခြားဒါတွေကိုသုံးရလေ။ဒါလေးပေါ့နော်သူ့ original ကအခုလိုမျိုး green color ရဝါနေနိုင်တယ်နော်။အခုလိုမျိုးဝါနေနိုင်တယ်ဒါဆိုရင် lit tree လုပ်လိုက်ပြီးဆိုတော့သူဒီဖတာနီလုံးဝစိုးဖြစ်သွားတယ်နော်ဒီလိုမျိုးပြီးနောက်ထပ်ပါရရှိအောင်လဲဆိုတော့ဒါကသူဒီ black white ပဲဖြစ်သွားမှာဖြစ်တယ်လို့ဆရာတို့ကကာလာပုံတွေဓာတ်ပုံတွေပါညာတော့လုံးလို့မရအောင်နော်လုံးဝသူဒီ black white ကြီးပဲဖြစ်သွားမှာဒါနဲ့ပတ်သက်ပြီးဒီငှက်မွေးလေးကိုကိုကတနည်းအားမပြန်သုံးညင်တော့ဒါဆိုရင် original ပုံကြီးသေးကောင်းလေးသေးနေတယ်လေ။နော်ဒီလိုကြီးဝါးနေလေမယ်။ပုံပါနော်ဘေးနာသားတွေကဒါဆိုရင် lit tree လုပ်လိုက်ပြီဆိုတော့သူဒီ vector format ဖြစ်သွားပြီ။ဒါဆိုရင်ကိုက Photoshop ထဲမှာချက်တလောက် site ကိုချက်တလောက်ဆွဲပြီးချက်လို့ရပါပြီနော်။ချက်တလောက် site ကိုချက်လို့ဆွဲပြီးချက်လို့ရပါပြီ။ဘောပေါ့နော်။ဒါက lit tree ရဲ့အသုံးပြုဘာမှမခဲရင်ဒါပေမဲ့တော်တော်များများတကယ်ကိုအသုံးဝင်လို့ဒီကိုအသုံးဝင်လို့ရှင်းပြတာဆရာတို့ကလည်းအခုဟို online ပေါ်နေပြီးတော့ပုံပုံထောင်းလိုက်တယ်ပေါ့အင်းကြီးတစ်စိမ့်ရိုက်ဖို့ပဲဖြစ်ပုံပုံထောင်းလိုက်တယ် vector ပုံကသူက vector ဝင်ထောင်းပြီဆိုတော့သူ JPEG အနေနဲ့ပဲတားလीကိုကြီးတရားဆရာဆို JPEG image တရားဆရာဆို JPEG အနေနဲ့တွားပြီးတော့အဲ့ဒီကောင်ဘာလုပ်ရလဲဆိုတော့ background တွေဘာလှိထုတ်တာလို့ဘာလုပ်ပြီးတော့ဒီကောင်ကိုဆွဲပြီးချဲ့လိုက်တော့သူ့ original ဟာကကိုကလုံးချင်တာတပေပတ်တယ်တော့သူ့ original ဟာတလက်မလောက်လည်းဖြစ်သွားဖြစ်နေတယ်ဒါဆိုဆွဲချဲ့ရင်တော့ဝါသွားတယ်လीဒါမျိုးကြောင့်လူဆရာတွေအရင်ဆွဲတယ်ပြီးသူ image အရင်လုတ်ပလိုက်တယ်ဒါဆိုသူက vector ဖြစ်သွားပြီးပြီးမှ Photoshop တွေပြန်သုံးတော့ချက်တလောက်ချုံချင်လို့ပြရတယ်ဒါပေမဲ့သူ့ရဲ့အားနည်းချက်ကြီးကာလာလုံးဝမရဘူး black white ပဲရတယ်